ကျမဒီနေ့မှာဖရာသခင်ရဲ့နှုတ်ကပတ်တော်တွေကထွက်မြောက်ရာအခန်းကြီး30အငယ်22ကနေပြီးတော့29ထဲကဗိသိတ်ချင်းစီပေါ်ဆက်ပုံဆိုတဲ့အရာအကြောင်းကိုကျမပြောသွားချင်တာဖြစ်တယ်။ဗိသိတ်ချင်းကကျမတို့ရဲ့အသက်တာမှာအထူးပင်လိုအပ်တာဖြစ်ပါတယ်။အယုံအယောက်ချင်းစီတိုင်းလည်းပဲနားလည်လိမ့်မယ်လို့ယုံကြည်တယ်။ဖရာကကျမတို့ကိုဒီမြေကြီးမှာနေတဲ့အခါမှာတယောက်တည်းကိုရမယ်ကေရမယ်ဘဝမှာဖခင်ကကျမတို့ကိုထားထားတာမဟုတ်ပါဘူးသူရဲ့တန်ရှင်သောဝိညာဉ်တော်ရဲ့တကိုးတော်နဲ့ဘိတ်သိက်ခြင်းနဲ့ကျမတို့ကိုတွာလာလှူရှားစေတာဖြစ်တယ်ဒါကြောင့်မို့ကျမတို့ကလှူဆောင်တဲ့အရာရာမှာတကိုးနဲ့နမိတ်လက္ခဏာနဲ့ဖခင်ရဲ့အတူပါရှိခြင်းဘိတ်သိက်ခြင်းကကျမတို့ကိုအောင်မြင်စေတာဖြစ်တယ်အဲ့တော့ကျမတို့ကအဲ့ဒီဘိတ်သိက်ခြင်းကိုခံယူဖို့ရန်အတွက်ဘိတ်သိက်ခြင်းရှိလာတဲ့အခါမှာဘလို့အသက်တာဖြစ်လာတယ်လေအဲ့ဒီဘိတ်သိက်ခြင်းကိုခံယူတဲ့ခွက်ဖြစ်ဖို့ရန်အတွက်ကျွန်တော်ကျမတို့ဘလို့ပြင်ဆင်ရမလဲဆိုတဲ့အရာကိုဘိတ်သိက်ချင်းကိုဓမ္မဟောင်းထဲမှာဖရာသခင်ကသူ့ရဲ့ကျွန်မောရှေကိုပြုတ်လုဖို့ရန်အတွက်နီလန်ပေးတဲ့အရာကိုကျမတို့ကြည့်ရှုခြင်းအပြင်လေ့လာသွားမှာဖြစ်တယ်အဲ့ဒီဘိတ်သိက်ချင်းစီကိုဖရာကပေါ်ဆက်ဖို့ရန်အတွက်ပြောတဲ့အခါမှာသူအသုံးပြုခိုင်းတဲ့နီလန်အတိအကျရှိတာဖြစ်တယ်ဘေးစပိုက်စစ်တွေကိုနော်ဘေးအမွေးနက်တာတွေကိုထည့်ပြီးတော့အသုံးပြုပြီးတော့စီကိုဖော်ဆက်ရမယ်ဆိုတဲ့အရာကိုဖခင်ကအတိအကျနီလန်ပေးခဲ့တာဖြစ်တယ်။ပြီးတော့အဲ့ဒီအရာကိုတန့်ရှင်းစေပြီးတော့အခြားဒီလိုမျိုးတူတဲ့စီဘေးတစ်ခုမှမထုတ်လို့ရဘူးဆိုပြီးဖခင်ကပြည့်ညတ်ခဲ့တာဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုဒါဟာဖခင်သခင်အတွက်အထူး special စီလည်းပဲဖြစ်တယ်။ဘိသိက်ချင်းကဖခင်သခင်အတွက်အထူး specialအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်အဲ့ဒီတော့သင်အတွက်လည်းအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်အာမင်အဲ့တော့အဲ့ဒီစီကျမတို့ရဲ့အသက်တာထဲမှာနေရာယူလာဖို့ရန်အတွက်ဘလို့ခွက်ဖြစ်ရမလဲကျမတို့ကျမ်းစာထဲမှာလည်းပြောပါတယ်နော်စပည့်ရဲ့အသက်ကဘူးအသက်ထဲကိုပဲထည့်လို့ရတယ်လို့ဖခင်ကပြောတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဒီစုံတစ်ခုကျမတို့ရဲ့အသက်တာထဲမှာယောက်လာဖို့ရန်အတွက်အဲ့ဒါနဲ့ Titan နဲ့ခွက်ဖြစ်ဖို့တော့လိုအပ်တယ်ကျမတို့အသက်တာကအဲ့ဒါနဲ့ Titan နဲ့အသက်တာဖြစ်ဖို့ရန်အတွက်တော့လိုအပ်တာဖြစ်တယ်အဲ့တော့ဘလိုမျိုးအဲ့ဒီဘိတ်သိက်စီကိုပေါ်ဆက်တယ်လေဘလိုမျိုးကျွန်တော်ကျမတို့ရဲ့အသက်တာထဲမှာဖခင်သခင်လိုလားတဲ့ဘိတ်သိက်ခြင်းအသက်တာဘလိုမျိုးရရှိလာနိုင်မလဲဆိုတဲ့အရာကိုကျမတို့ကြည့်ရှုသွားမှာဖြစ်တယ်အဲ့တော့ကျမနဲ့အတူထွတ်မြောက်ရအခန်းကြီး30အငယ်22ကိုမဖတ်ခင်မှာကျမတို့ဒီဘိတ်သိက်စီဟာတန်ရှင်းရစီလို့လည်းပဲဖခင်ကသုံးနှုံထားတယ်ဒီစီကိုဘမသုံးတယ်လဲဆိုရင်ရှင်ဘုရင်နေရစ်ပရောဟိတ်တွေကိုဘိတ်သိက်တဲ့အခါမှာအသုံးပြုတာဖြစ်တယ်။ဖခင်ရဲ့တဲတော်နဲ့စိုင်တဲ့ကိစ္စတွေကိုလှုပ်ဆောင်တဲ့အခါမှာဘိတ်သိက်ဖို့ရန်အတွက်လိုအပ်လာတဲ့အခါမှာအသုံးပြုတယ်။ရစ်ပူဇော်တဲ့အခါမှာနော်ပူဇော်တဲ့ဒီရစ်ပရောဟိတ်နဲ့လေဝိသားတွေလိုအပ်တဲ့အခါဖခင်ကဘိတ်သိက်ပေးတဲ့စီဖြစ်တယ်အဲ့တနည်းအားဖြင့်ပြောရမယ်ဆိုရင်ဒီဘိတ်သိက်စီဆိုတာဒီဖခင်နဲ့စိုင်တော်သူတွေအတွက်ဖြစ်တယ်ဖယားကိုမသိသေးတဲ့သူယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်မခံသေးတဲ့သူတွေကတော့ဒီဘိသိက်ခြင်းအသက်တာကိုသွားနိုင်မှာမဟုတ်ဘူးဒါကြောင့်ဖယားရဲ့ဘိသိက်တကူးနဲ့တင်သွားလာခြင်းနဲ့ဆိုရင်ပထမဦးဆုံးဖယားနဲ့ဆိုင်တော်သူဖယားတကယ်အမှုတော်ကိုဆောင်ရွက်လိုတော်သူဖယားရဲ့နောက်ကိုလိုက်လိုတော်သူဖြစ်ဖို့ရန်အတွက်အရင်ဆုံးအရေးကြီးတာဖြစ်တဲ့အကယ်လို့တင့်ရဲ့အသက်တာထဲမှာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်မခံရသေးဘူးဆိုဒီနေ့ဟာလက်ခံဖို့ရန်အတွက်အကောင်းဆုံးသောနေ့ရဖြစ်တယ်။တင်ဖျားသခင်နဲ့ဆိုင်ဖို့ရန်အတွက်ဒီနေ့ပထမဦးဆုံးပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်။အာမင်။ဘာလို့လဲဆိုတော့ဘိတ်သိက်ခြင်းကဖျားကသူနဲ့ဆိုင်တဲ့အရာတွေအတွက်ပဲပေးတဲ့အရာတစ်ခုဖြစ်တယ်။အဲ့တော့ကျွန်မနဲ့အတူဖတ်ကြည့်အောင်။ထွတ်မြောက်ကျမ်းအခန်းကြီး30အငယ်22။တပန်သာရဖျားသည်မောရှေအားမိန့်တော်မူပြန်သည်ကသင်သည်မြတ်သောနတ်သားမျိုးကိုအကြက်တော်နှင့်ချိန်လျက်စင်ကြဲသောမူရန်စေးအကြက်900၊မှွေသောတကြဘိုး250၊မှွေသောကြံ250၊တကြဘိုးတစ်မျိုး900၊တန်လွင်စီတက်ထိတ်တဟိန်ကိုယူ၍စေသမားအတက်နှင့်ဖျောင်းစီကိုဖော်တက်သည့်အတိုင်းလိန်ရန်စီဒီဟုသောတန်ရှင်သောနတ်သားစီကိုဖော်ပြီးမှပရိသတ်စည်းဝေးရာတဲတော်နှင့်တက်သေးခံချက်တစ်တာကို၎င်းဇပွဲနှင့်ဇပွဲတစားရှိသမျှကို၎င်းမိခုံနှင့်မိခုံတစားကို၎င်းနတ်သားပေါင်းမိရှို့သောရစ်ပလင်မိရှို့ရာရစ်ပူဇော်သောပလင်နှင့်ပလင်တစားရှိသမျှကို၎င်းအင်းနှုံနှင့်အင်းနှုံခြေတော့ကို၎င်းထိုနတ်သားစီနှင့်လိမ့်သဖြင့်ထိုအရာတို့ကိုအလွန်တန့်ရှင်းစေခြင်းငှာထိုတို့တန့်ရှင်းစေရမည်ထိုအရာတို့နှင့်တွေ့သမျှသောအရာသည်တန့်ရှင်းသောအရာဖ
ဖြစ်စေရမည်အာမင်အဲ့တော့ဒီနေရာမှာဖခင်ကဘယ်လိုသုံးထားတယ်လဲဆိုရင်ဒီစီသည်တန်ရှင်းသောနတ်သားစီဖြစ်တယ်အာမင်အဲ့တော့ဒီစီဟာဖခင်သခင်အတွက်တန်ရှင်းတယ်လို့အဲ့ဒီစီနဲ့ထိလိုက်တဲ့အရာတွေကလည်းတန်ရှင်းသွားတယ်အဲ့ဒီစီနဲ့ထိလိုက်တဲ့အရာတွေကိုပြန်ပြီးထိတွေ့တဲ့အရာမှန်သမျှကလည်းတန်ရှင်းသွားတယ်ဟာလေလုယအဲ့တော့ဘိတ်သိက်ချင်းကဒီနေ့ကျမတို့ကိုတန်ရှင်းခြင်းကိုဖြစ်စေတယ်ဘိတ်သိက်ချင်းရဲ့တန်ရှင်းခြင်းဟာဒီနေ့လူတွေစီကိုတက်ရောက်သွားတဲ့အခါသင်ဧဝံဂေလိတယောက်ဘိတ်သိက်နဲ့ဟောတဲ့အခါလူတွေကတန်ရှင်းခြင်းကိုခံစားရတာဖြစ်တယ် That's why we need anointing ဒါကြောင့်မလို့ကျမတို့ဟာဘိတ်သိက်ချင်းကိုအထူးပင်လိုအပ်တာဖြစ်တယ်ဘိတ်သိက်မပါဘဲနဲ့ကျမတို့ဟာခရစ်တော်ရဲ့ဧဝံဂေလိတရားဟောလို့မရဘူးဘိတ်သိက်မပါဘဲနဲ့အောင်မြင်တဲ့အသက်တာမှာကျမတို့ဟာအသက်ရှင်လို့မရဘူးပတ်စံနေတော့ရှိပေမဲ့လူတွေကိုကယ်တင်ခြင်းရစေတဲ့အသက်တာဖြစ်လာမှာမဟုတ်ဘူးဘိတ်သိက်ခြင်းကသင်ရဲ့အသက်တာကိုအောင်မြင်စေတဲ့လူတွေများစွာကိုတန့်ရှင်းတဲ့အသက်တာတွေကိုခေါ်ဆောင်လာဖို့ရန်အတွက်ဖြစ်စေတာဖြစ်တယ်အာမင်အဲ့တော့ဘိတ်သိက်ကကျမတို့ဘဝမှာအထူးပင်လိုအပ်တယ်အဲ့တော့ဒီထဲမှာဖခင်ကအဲ့ဒီဘိတ်သိက်ကိုဖော်ဆက်တဲ့အခါမှာအသုံးပြုခိုင်းတဲ့စီတွေနော်နတ်သားတွေရှိတာဖြစ်တယ်ပထမဦးဆုံးအရာကတော့ဘာလဲဆိုရင်မူရန်ဖြစ်တယ်ပထမဦးဆုံးကျမတို့အငယ်23မှာမြင်ရတယ်စင်ကြေသောမူရန်စေနော်မူရန်မာရာနော်ကျမတို့အင်္ဂလိပ်လို့ဆိုရင်တော့မာရာလို့ခေါ်တယ်မူရန်စီဟာကျမတို့ဒီမှာကျမအနေနဲ့ဓာတ်ပုံလေးလေးကျမပြချင်တယ်ဒီဓာတ်ပုံမှာဆိုရင်မြင်ရတယ်သူဟာမူရန်ပင်ရှိတယ်အဲ့ဒီအပင်ကနေပြီးတော့ထွက်လာတဲ့အစီးတွေရှိပါတယ်အဲ့ဒီအစီးကနေပြီးတော့ပေါ်ဆက်ထားတဲ့စီဖြစ်တယ်အဲ့တော့ကျမတို့မူရန်စီကဘယ်ကနေလာတယ်လဲဆိုဒီအစီးတွေကနေပြီးတော့သူတို့ချက်လိုက်တဲ့အခါချက်တဲ့အခါမှာလည်းအရင်စိတ်ဝင်စားဖို့ရန်အတွက်ကောင်းတာဖြစ်တယ်အဲ့ဒီမူရန်စီတွေကတပင်မှာရှိတဲ့အခါလေတိုက်တဲ့အခါမှာမူရန်ဇီးတွေကခဲသွားတယ်။အဲ့ဒီခဲသွားတဲ့မူရန်ဇီးတွေကိုလူတွေကချစ်ချပြီးတော့သူတို့ကိုပြန်ပောင်းရတယ်။ပောင်းပြီးတဲ့အခါမှာအဲ့ဒီပြုတ်သွားတဲ့အထဲကနေပြီးတော့စီကိုပြန်လဲပြီးတော့ထုတ်ယူတာဖြစ်တယ်။အဲ့တော့ဒီမူရန်ဇီးဟာဖျားသခင်ရဲ့တန့်ရှင်းတဲ့စီကိုထုတ်ဖော်တဲ့အခါမှာဖျားကအတုံးပြုတ်တဲ့အရာကဝိညာဉ်ရေးရမှာအနက်အဓိပ္ပာယ်ရှိတာဖြစ်တယ်။ဒီတိုင်းပဲဖခင်ကကောင်းမဲ့ထင်တဲ့စီကိုကောင်းမဲ့ထင်တဲ့အပင်ကိုအသုံးပြုခိုင်းတာမဟုတ်ပါဘူးဒီမှာပေါ်ဆက်တဲ့အခါမှာပါဝင်တဲ့ပစ္စည်း၅မျိုးရှိတာဖြစ်တယ်ဒီပစ္စည်း၅မျိုးစလုံးကသူ့ရဲ့အနတ်အဓိပ္ပာယ်နဲ့တူရှိတယ်မူရန်ဇေးဒီဘာကိုပုံဆောင်တယ်လဲဆိုလို့ရှိရင်သူဒီလုံးလုံးဝန်ခံစက်ကတ်ချင်းဆိုတဲ့အရာကိုပုံဆောင်တာဖြစ်တယ်မူရန်ဇေးဟာမူရန်အပင်ရဲ့နာကျင်ခြင်းတွေကနေထွက်လာတာဖြစ်တယ်rubber bin တွေကိုအစည်းထွက်အောင်လုပ်တယ်လို့ပဲဒီ moran ဈေးတွေကိုထွက်လာဖို့ရန်အတွက် site ပြိုးတဲ့သူတွေကချစ်ပြရတယ်အလော်လာချစ်ပြရတယ်နော်ခဏခဏပြန်ပြီးချစ်ချင်းခံရတယ်အဲ့လိုမျိုးချစ်လိုက်တဲ့အခါမှပဲသူ့ရဲ့အထဲကနေတက်တဲ့စီတွေကထွက်လာထွက်လာပြီးရင်လည်းမပြေးသေးဘူးလေးဒဏ်ကိုခံရတယ်ခံရတဲ့အခါမှာဘာဖြစ်သွားလဲခဲသွားတယ်အဲ့ခဲသွားတဲ့အရာကိုမှပြန်ပြီးတစ်ခေါက်ချစ်ချခြင်းခံရတယ်ပြီးတဲ့အခါမှပြန်ပြီးတော့ပေါင်းတယ်လို့မျိုးမီးနဲ့ပြန်ပြီးအပူပေးခြင်းခံရတယ်ပြီးတဲ့အခါမှာမှအဲ့ဒီထဲကနေအစီကထွက်လာတာဖြစ်တယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုမြောက်များစွာသောနာကျင်ခြင်း process ကိုတွားခဲ့ရတာဖြစ်တယ်ဒါပေမဲ့အဲ့ဒီမူရန်ဇီးဟာခတ်သိမ်းသောအခြေအနေတွေပေါ်မှာဝန်ခံပြီးတော့တွားတဲ့အတွက်ကြောင့်နောက်ဆုံးမှာကဘာပေါ်မှာတန်ဖိုးကြီးပါတယ်ဆိုတော့ဈေးကြီးပါတယ်ဆိုတော့နတ်သားစီတစ်ခုဖြစ်လာခဲ့တာဖြစ်တယ်။ကျမတို့ဒီမူရန်ဇေးကိုကျမတို့ဓမ္မဟောင်းမှာကြည့်မယ်ဆိုရင်လေအလွန်တန်ဖိုးကြီးတဲ့စီတစ်ခုအဖြစ်အသုံးပြုတယ်ဆိုတော့ကျမတို့မြင်ရတယ်။ယေရှုခရစ်တော်ကိုပညာရှိတွေကလာပြီးတော့ရစ်ပူဇော်တဲ့အခါမှာလေသူတို့ယူလာတဲ့လက်ဆောင်တွေထဲမှာဘာပါလဲမူရန်ပါတာဖြစ်တယ်။အဲ့ဒီမူရန်ကအလွန်မတန်ဖိုးကြီးတဲ့အလွန်မတန်ဖိုးကြီးတဲ့အတွက်ကြောင့်မလို့ရှင်ဘရင်ကိုဆက်တာတကယ်တော့ဒီပညာရှိတွေကစက်တာဖြစ်တယ်ပြီးတော့အဲ့ဒီမူရန်ဇေးကိုအေးသထားခင်မှာဆိုရင်လေရှင်ဘရင်ရဲ့ရှေ့မှာဝင်ရမယ်မင်းကလေးနော်ဘရင်မဖြစ်လာမယ့်သူတွေကမလုပ်ရတလေဆိုရင်6လပတ်လုံးမူရန်ဇေးရဲ့မူရန်ဇီနဲ့စိန်ရတာဖြစ်တယ်သူတို့ကမူရန်ဇီနဲ့ရေချိုးရတယ်မူရန်ဇီနဲ့သူတို့ရဲ့နော်အသားမှာလင်းရတယ်ဒီခေတ်မှာလို့ဆိုတော့ lotion လို့ပေါ့နော်ဒါပေမဲ့အဲ့ဒီခေတ်တုန်းကတော့ CU အသုံးပြုတာဖြစ်တယ်အဲ့တော့မူရန်ဇီဟာကေရှင်ဘရင်နေနဲ့နန်းတော်မှာအရေးကြီးတဲ့ပုံကိုယ်တွေအသုံးပြုတဲ့စီဖြစ်ပါတယ်
Di apa? Ini murni sihga bahasa sila solusi. Allah me anak tak kau nak cede. Rajah mulu luriga ini murni siapa ni biro, siapa ni lo? Aku kalah malay. Cuma lu tahu ni deh. No, tetapi memang ada ye mui. No, nama dia ada amu amu si maba. No, France ye mui deh si me, allah Chanel tu lumiu. No, ye mui deh ati deh si me. Eh ye mui deh gak bega ni lah kira le solo. Di murni si deh. No, loben si deh. Sare. See in the day gani biro piyan biro three alcohol in a piyan mi bounce up biro tolong tara pshite anna atta ha alumbe gaumbone see them you pshite ajam lo no jamaru miyare idra kanyi ne ange sanne ma suyin le to apyuro ro tongzan atay tenne se do akha tayyao nao tayyao alay ten di dai shimbeyin ashwe yutan do wenya yi chao la palo muren si chao la palo menta asashi do sinje zi do si miu gu tong yi sinje jen amu bi di dai ang to ka la gu lun zi ya yi ero di ma ji me suyin Bayi ini si mau ko wimbo yang dua, alon kau mana anan si bo yang dua. Mengeli ini bawa bayi ini si mau wimbo muda media, amu muda background ni ane lajar apa cete, no senior background lula tanza zide lepik kau pun ane, alon amu muda tu relare kama, tu roye anan tak ko piang je bo yang dua, di muren si ko atom piu piro loyar apa cete, alon di ma paham ni ane le muren si ha. Alam bi, anak ada kau nak cede. Elo betai cun ha, in betai cun di, amnya, anak ada kau cun, lo ada cede. Betai si cumaru ada tama yau lari akama, cumaru ada taha, mui cai ni ada tap selali me. Cumaru ada taha, payah ye, bong ne, payah ye, gonta ye ne, jisom ne, ada tap selasi de. Hallelujah. Yesus Kristus ada kampiye akama. Nikau dengan balut le solusi, cuma ro Yohan kani sakku angit tungsakku kani lize mam nyari, ataka nyakha Yesus tando lado nikau ini, aku tungsi mialo cinci do murni, ajo gu Yohno do nanda piangu saunle lali I, thoduru di Yesus I alang gu yuye, yura luru I dejo jenne sign do pien senjen tungsen si di atai, nanda mione dekwa, pei pesso pien alang do gu. ไปยึดใจเออไอ้คือมามูรันซีกูบาอพยพตรงดีเลยส่วนอันนารีเจ็บพูดยันจะตรงเนี่ยแต่รู้ตีตัวเรื่องอะไรนี่กูมาปุ่มมาโตอ่ะจะเชื่อขันอ่ะดีมูรันซีกูต้องพิวปีรสีเนี่ยสักคนยันด้วยอ่ะเออพยายามจะเขียนนั่งลงด่าพยายามจะเขียนยืดเช็คอ่ะดีมูรันซีกู ไปได้สิเรามาบ้าจังเทตัวเองไปรอต้องพิวเดลี่ส่วนพยายามเข่งอ่ะตีมูรันซีฮะน่าจะมูรีกูตัดตาสิเรแต่ยังรีกูกูตัดไปเรมาเก้าเนี่ยอันนั้นเนี่ยอารมณ์กูพองอุดตัวสิรับเชื่อมูรันซีฮะอารมณ์บีจัมบูจีเรมูรันซีฮะไปยังนั่งลงด่ากูอีดทากูพันสานัยสิเดลูเบ ยี่จมารุยอัตตาเห็นมาเลยทุ่มมือนสิชีเรคามะนิมยัตเตชิมเบียนเยชูเยนั่งลงด่ากูที่ตัวจีราพี่เดอเมนยี่จมารุยอัตตาฮะแต่กิมวยยันนั่นเองยี่นี่เลยอัตตาพี่พูยันรู้อะไรยี่จมารุยอัตตาจะเปลี่ยนมิจิจิบาปลุกมวยยันนั่นเองยี่นี่เลยมะก้าวเนี่ยมวยยันนั่นเองละทำมาโมโหเย่ก้าวเนี่ยมวยยันนั่นเองละ มาเก้าเนี่ยมวยเนี่ยเนี่ยบาริเลยตุลาอเมริกาจอลันเนาะปาวลูเต็นลูเลยไม่ยาวเนาะบิดูว่ามาตัวปาวลูไม่ยาวอะไรยาริกาเก้าเนี่ยมวยเนี่ยเนี่ยมาฮอบุเลนเตอร์เด็กโคตรเด็กทารีฮะเก้าเนี่ยมวยเนี่ยเนี่ยมาฮอบุพี่เด็กอินจิมารุยอัตตาเก้าเนี่ยมวยเนี่ยเนี่ยจีซงในบุยันด้วยรู้อะไรเก้าเนี่ยมวยเนี่ยงาบลูยาลาเลยมูรันซีลูเบมูรันซีฮะน่าจะมูริมยาสวากุพี่เต็งยันด้วยรู้เบ ทีนี้จมารีอัตตาหมาก้าวในมวยนั่นเนี่ยพี่สงลาพูยันอัตวะจมารีอัตตาหูพยายามกินอาบเจนเซมาพี่เด้อเราไปได้เชิญสุรากาลูริกาเนาะเช็ดเชิญโลจินจาร์เลยแต่ไม่ไปได้เชิญพอสับพูยันอัตวะโลอัตเต้ จีซีโลอัตเต้อินกรีเดียนซีจมารีอัตตาหูมาชีบูยันเราโลอัตตาพี่เด้อฮาเลลูยาเราไปได้เชิญซีอาจมารีอัตตาเรามาพยายามกินโลโลพูยันด้วยจมารูกา นักแข่งเจเน่พยายามที่จะเปลี่ยนเส้นเชิงกูแข่งยูโบยันตัวลูอัดเด้กูรอจะโน้กูยูบีมาที่เราไม่จะมาสักแค่ครับเชื่อเด้
cuma kredit orang yang ada cengang ni sabi, kuro cuma aku piu piu ma, cuma kuro alu si de atau atau piu romu ba, cuma ngoyar de ceng ni si de, cuma macai de itu cuma mulu najian de ceng ni si de, tapi eri yari ka cuma kaumbo yang itu payah kan cuma aku piu piu ni dap si de, cuma kaumbo yang itu payah kan cuma aku lipya pay dap si de, murin si go, no tulah bo yang itu le demaga teruye no sai piu ye demaga cut low ya the lobe, no li la ya the lobe, tomorrow let the car li jain, tomorrow is zati de, li jin kayare, tomorrow jansare mali piaga puri, no long da go, liba, a yib ya li jin tat, no long da go, tine, bien simbo yandra, piag can bobi a lo sheet up today, and with the kali jai tomorrow jinayare a chain is ye, and with liba, daha, muren si, then tatarema, topola boyan, drop city, tomorrow machite yari, tomorrow ye at the tarema, paya a low low larry, a kama, daha muren si, then at the tarema, twala bo piag can a low low need up city, so tibo yandra low at it, any yago piaga pian bido, no lene, ala, pian tane a yari jarema, tomorrow go, ma jodoazi, tomorrow at the daga de gego, kind mare at the tap, shillare, paya terema, o kind mayo namago, piaga pian bidole, nunyan zide, tomorrow go, ame, piaga tomorrow go, kind mare, nalona, the niabs and pumas of crito bema, mamma, mamma, mette yet in nalona, pisse the low, tomorrow go, do ye, nalona ne patta pidole, sensitive pite, nunyan and alona pisse de, to piao song winyan in a patta pido, nunyan and alona pisse de, d. Murensi go posate a kama, stem low light a car, pound light a kama, nunyan toa de lube, tini jamarugo le piakinga, to be winyano ye a terema, jamarugo nunyan zichene, jamaru nunyan beat a kama, eight hegani beetle, the gego, mwayan a jizone, a lome dambo jide, shim bayan a lone dago, sway sound nine, lurim yas why ye dan yari go nyazi nine, macaune and nanim yas wako pong luan toazi nine, dambo jide, murensi, jamari at the dariani, topola ma pite, hallelujah, ame, ero, tembe de chingo de gabe sang at la, de gabe sang at de so ye. In Muran Silumu, Payatin at the Dama, Jinsene Ayago, Lakama, Lakana in Dodu Pibasi. Amen, Hallelujah. Okay, now tap the Mugaro, or Jamaru Kunarunga, and a Nasatoma, Jamaru Jimmy, so ye, Muido, the Jabo, Naya, Nazi, Lu Yitare, no, and all Muido, the Jabo Suraga. English Lura, Cinnamon Locore, not the Jabo. I mean, you yot the Jabo Mahobu, Duga. Di sejajin jura tengah, jenisan hari tu ye tar hari zga, tekau ni muda tu cepu. Tu cepu ni ya amyomyo si, no tu ga amyono ni amyaji si. Eri cega ni biro da muda tu cepu ha, alamu anan thonap cete, anan thone so alam muda jine. Tu ye anan ga alamu susha lah cete. Ni masa ga tekau ni no tu cepu ni no cepu ni ga ayam sulu laru mesti, no naud apa, tapi me. Di tujuh ye, anaknya, allo anak thona, macam ni. Tujuh ye, hebat lo mew, no, belok kolej soi, kena mono kore, kena mew ye, ada bega balai soi, tembacin lo ada bayar. Rujuk malu, di mana, tujuh pun ye, pungzangku, di dapur mac, cime soi, nyentui yare. Tujuh ye, allo me tembate apa macam ni, tuga amin pe, tungze lau ti tuanai. ไปต้มเสียก่อนแต่เนี่ยเลยอันนี้มันไม่ชอบผู้พิเศษอันนี้ไปต้มเสียแล้วที่ตัวพี่เนาะตัวเองเป็นอะไรที่พี่เอาเนี่ยพิเศษเลยเวลาไปได้ได้เนาะตัวก็บ้านเนี่ยไปสวยท่าสวยท่าตัวฮะอันนี้งูไปเตะเตะตัดตัวเลยอันนี้มีพิเศษอันนี้ตัวเป็นอะไรเข้าเทกันเนี่ยพี่แต่เก่งกูไม่ยังเนี่ยทุ่มเทเนี่ยดีนั่นตาสีทุ่มลอยยาเลยแต่จะบูพิลาเลย เออดีแต่จะบูฮะอันนี้อาจจะวุ่นยี่ยามะอันนั้นได้ไปสีดับเชิดเลยพยายามกันอ่ะจะมารู้ยังแต่ดามะไปแต่ชิ้นสีเดดูเดียวพี่พูยังอ่ะด้วยพยายามกับลูกเป็นสินเดลี่ส่วนยังแต่จะบูลูกไปเป็นลูกไปพี่เอามาเดอ่ะแต่ดาเต็มมาเดอ่ะแต่ดายิ่งยังจะไม่สีเดอ่ะแต่ดาพี่สีชนเลยยิ่งจะมารู้ว่าจะขายจะลุ้นยังลีดายังหัวไปยิ่งไล่ดีไปยิ่งน้อยไล่พี่เด็ด
အချို့လူတွေအချိန်နေကောင်းရင်တော့အမှုတော်ဆောင်မယ်အချိန်နေမကောင်းရင်တော့လေလောကထဲငါတို့ပြန်ပြီးတော့နော်လှုပ်တဲ့နဲ့အရာအရက်ရောင်းတဲ့လဲရောင်းဟုတ်လားနော်ငွေစေဝါသုံးတဲ့လဲသုံးပေါ့နော်ဘာဖြစ်သွားလဲဒါကြီးရိမ့်ရိုင်မှုတွေဖြစ်တယ်ဘိတ်သိက်ချင်းဟာအလွန်တန်ဖိုးကြီးတာဖြစ်တယ်အလွန်တန်ဖိုးကြီးတဲ့ဒီတကြဘိုးနဲ့ဖို့ဆက်ရတာဖြစ်တယ်အတင်းအသက်တာကရိမ့်ရိုင်နေတဲ့အသက်တာဖြစ်နေတယ်ဆိုရင်ဖယားကဘိတ်သိက်လို့မရအောင်ကျမတို့ကျမ်းစာမှာကြည့်မယ်ဆိုရင်ဖခင်အသုံးပြုတဲ့ဖခင်ဘိတ်သိက်တဲ့သူတွေဟာရိမ့်ရိုင်ခြင်းမရှိတဲ့သူတွေဖြစ်တယ်။ရိမ့်ရိုင်တဲ့အခါမှာဖခင်ကသူ့ရဲ့ဘိတ်သိက်ခြင်းကိုပြန်ပြီးတော့ရုပ်သိမ်းလိုက်တာဖြစ်တယ်။ဖခင်ရဲ့ဒီနေ့ဖြစ်လိုက်၊နောက်နေ့ကျရင်လောကရဖြစ်လိုက်၊ပြန်ပြန်ပြီးတော့ဆက်ကလိုက်၊ပြန်ပြီးလဲကျသွားလိုက်။ကျမတို့လို့မဖြစ်ဖို့လိုတယ်။တကြပိုးလိုပဲ၊အပင်လိုပဲလုံးဝငါတက်တက်မတ်မတ်ပဲ။စနာကြီးပေ30ဆိုတာနေတဲ့အမြင့်မဟုတ်ဘူးဖြစ်တဲ့ဒါပေမဲ့အဲ့တော့အမြင့်အထိရောက်တဲ့အထိငါဟာမမမမနဲ့ဆက်ပြီးတော့ရက်မယ်လို့ဆုံးဖြတ်ထားတဲ့အတ္တကျမတို့ဖြစ်ဖို့လိုအပ်တယ်ကျမတို့ကနှုတ်ကပတ်တော်ထဲမှာခိုင်မာစွာမတည့်ရက်ဖို့လိုတယ်အချိန်တွေမကောင်းတဲ့ခါမှလည်းနှုတ်ကပတ်တော်ရဲ့ဂတိတော်တွေကိုပဲဆက်လက်ဆွေးကင်ပြီးတော့ခရစ်တော်ကငါတို့ရဲ့ဘက်မှာရှိတယ်အချိန်တွေမကောင်းပေမဲ့လည်းငါဆက်ပြီးတော့ဆုတောင်းနေမယ်အချိန်တွေမကောင်းပေမဲ့လည်းငါဆက်ပြီးတော့ယုံကြည်နေမယ်ငါတန်တရားမဖြစ်ဘူးငါမကြောက်ဘူးဒီနှုတ်ကပတ်တော်ပေါ်မှာပဲငါဆက်ပြီးတော့မတည့်ရက်မယ်ဒါဟာမွေးကြိုင်တဲ့တကြဘိုးရဲ့အပင်ရဲ့အနံ့လိုမျိုးပဲတင့်ရဲ့အသက်တာမှာဖခင်သခင်ကအံ့ဩဖွယ်ရာဖခင်ရဲ့ဘိတ်သိက်ခြင်းနဲ့ပြည့်စုံစေမှာဖြစ်တယ်။ဟာလေလုယာအာမင်။အချို့လူတွေကသူတို့ရဲ့အသက်တာမှာတကြဘိုးအနံ့မရဘဲနဲ့နော်လောကရဲ့အနံ့နေပဲရနေတယ်။တကြဘိုးကအရန်အနံ့ထုံတယ်။တင်လူတယောက်ကရင်မွေးဆွထားရင်သူ့ရဲ့အနံ့ကိုတွားရင်အနံ့ရလားမရဘူးလား။ရတယ်ဟုတ်တယ်နော်အာဖတ်ပြီးတော့နှုတ်ဆက်ရင်ပူတော့မှရသေးတယ်ဟုတ်လားသူပါရင်မွေးဆွတ်ထားတယ်နော်တန်းပြီးတော့တည်တယ်ဒီယောလာ channel လာဟုတ်လားကျမတို့တည်နိုင်တယ်ဟုတ်တယ်နော်ဒီလိုပဲကျမတို့ဘိတ်သိက်ရှိတဲ့လူဟာအရင်တည်တာတယ်သူ့ရဲ့အနတ်ကလေကျမတို့သူ့ရဲ့အနာကိုတွားလို့ရှိရင်သူဟာအမြဲတမ်းဖခင်ရဲ့နှုတ်ကပတ်တော်ရဲ့အကြောင်းပဲပြောတာဖြစ်တယ်သူရဲ့စိတ်ပြက်စရာအကြောင်းတွေကိုသူမပြောဘူးသူရဲ့စိတ်ညစ်တဲ့အတင်းအဖျင်းစကားတွေလူတွေရဲ့မကောင်းကြောင်းတွေကိုလေသူမပြောဘူးဖြစ်တယ်ဘိတ်သိက်ချင်းကအမြဲတမ်းအနံ့ရှိတယ်ဆိုတာကိုသိထားပါ။တင့်နာကိုလာရင်လူတွေဘာအနံ့ကိုရနေလဲ။တင်ကယူဆိုင်ဖို့ရန်အတွက်အလိုအပ်တာဖြစ်တယ်။အာမင်။အဲ့တော့တကြဘွားနောက်တစ်ခုကသူကအလွန်မင်းအနံ့ထုံတဲ့သဘောရှိတယ်။သူ့ရဲ့အနံ့ကအလွန်ပြင်းတယ်။ဘယ်လောက်ရပြင်းလဲဆိုရင်အနားမှာရှိရဲ့နော်ညှီစော်တွေမကောင်းတဲ့အရာတွေအနားမှာရှိတယ်ဆိုရင်သူ့ရဲ့အနံ့ကဘာလို့ပလိုက်လဲဆိုလွှမ်းမိုးပလိုက်တာဖြစ်တယ်။လွှမ်းမိုးပြီးတော့တကယ်ကိုမွေးကြိုင်တဲ့အနံ့အဖြစ်ပြောင်းလဲသွားစေတယ်။သူဟာတကယ်ကိုပြင်းထန်တဲ့အနံ့ဖြစ်တယ်။ဒီကျမတို့ဟာဘိတ်သိက်ခြင်းရလာတဲ့အခါမှာတကြပိုးလိုပဲအလွန်မင်းပြင်းထန်တဲ့သူတွေဖြစ်လာရမယ်။ပဝင်းကျင်ကိုတင်စိတ်အားကြီးခြင်းနဲ့လွှမ်းမိုးပြစ်လိုက်ဖို့လိုအပ်တယ်။မှတ်ထားပါဘိတ်သိက်ရှိတဲ့သူတွေကအမြဲတမ်းပဝင်းကျင်ကိုလွှမ်းမိုးတာဖြစ်တယ်။ဘိတ်သိက်မရှိတဲ့လူတွေကအနာမှာရှိတဲ့လူဘေဒုဘုံမှာမပြောင်းလဲစေဘူးဘိတ်သိက်ရှိလာပြီဆိုရင်တော့တင့်အနာကလူတွေပြောင်းလဲလာတယ်တင့်ရဲ့အတိုင်းဝိုင်းပြောင်းလဲလာတယ်တင့်ရဲ့မျိုးဆက်တွေပင်လည်းပြောင်းလဲလာတာဖြစ်တယ်တင့်ရဲ့မိဆွေတွေပြောင်းလဲလာတယ်အလုတ်သေးကလူတွေပြောင်းလဲလာတယ်မိဘဆွေမျိုးတွေပင်လည်းပြောင်းလဲလာတယ်အဲ့ဒါတင့်ရဲ့ဘိတ်သိက်ချင်းဖြစ်တယ်အာမင်အဲ့တော့ဒီမွေးရနဲ့ကအလုံးမင်းပြင်းထန်တဲ့သဘောရှိရဲ့ဒီလိုပဲကျမတို့ဒီလေဘိတ်သိက်ချင်းရလာတဲ့အခါမှာပြင်းပြတဲ့နှလုံးသားတွေဖြစ်လာတယ်ရိုးရိုးပဲမနေတော့ဘူးဖယားသခင်တို့ကစိတ်အားကြီးစွာနဲ့လှုပ်ဆောင်နေသူတွေဖြစ်လာလိမ့်မယ်အချို့သောသူတွေဟာအခုကာလမှာရေးရင်စွာနဲ့စိတ်အားကြီးစွာနဲ့ဖယားတို့လှုပ်ဆောင်နေတဲ့သူတွေရှိရဲ့အဲ့ဘာကြောင့်မို့လို့အဲ့လိုမျိုးစိတ်အားကြီးနေရတာလေသူများတွေအားလုံးကဒီလိုလော့ကဒေါင်းကာလမှာစိတ်တက်တီကြပြီးဘာမှမလုပ်ချင်တဲ့အချိန်မှာသင်ကဧဝံဂေလိတွေဟောနေတယ်သင်ကနှုတ်ကပတ်တော်ကိုအသေးသံဖတ်နေတယ်ဖခင်တကယ်လူတွေနဲ့ချိတ်ဆက်ပြီးတော့သူတို့နဲ့အတူတူအမြဲတမ်းမိတ္တဟာရဖွဲ့ပြီးဖခင်ရဲ့ကောင်းမြတ်ကြောင်းတွေကိုသင်ပြောနေတယ်ဖခင်နဲ့ပတ်သက်ပြီးတစုံတစ်ခုမလုပ်ရရင်သင်ရဲ့အထက်ထဲမှာမနေနိုင်မထိုင်နိုင်ဖြစ်နေတယ်သင်ဘာကြောင့်မလို့ဒီလိုစိတ်အားကြီးနေရတာလဲဆိုတော့ဘိတ်သိက်ခြင်းကတင့်အပေါ်မှာရှိနေလို့ဖြစ်တယ်။ဘိတ်သိက်ခြင်းတင့်ပေါ်မှာရောက်လာတဲ့အခါမှာ
Then ha, alum and pintane dupilare. Yoshune gala lupe. Itrilla, son and wega, gongs only did the atrogo say lute a kama. Lucene yaka, twapi or con and you, Susanne. Have Janice say yakaro, say the jar in a lone down a pian labi, metrune yakaro, not a twat die, nine hang gowne, lupure, at the dapsine, Pabrole. Anointing is upon them. Throw a poma, bait the chinga shini lupite. At a mulu, Yoshuga, no jamaro, Yoshumasa, can eat the say, and in the sangama, Gigi meso, Yoshugale, tenu tayado yendu a poundogo, tarap yadi, ekedo puro moody, pure, majau jane, same a pijane. Ah, you will ye in Jishijalo who so bima, to minjiro go dane kumyabi. Tippin, nabin no night, sweet ha levi, nya utai on tippin night, sweet ha pima, labiro tide, minji nabago, Yoshuga machapu, then biro tie kaide. De jaboye. A net a day big a bale so ye. Winyan type way win jim today. Three a nanga, a chado a nanny along will kill slow like it. Tapia like it. To a loa mobile like it. In a diluve. They nature my at the dama. Bate chin yaw lade a kama. Then shin and bate chin yaw lade a kama. Yen do they go. Winyan type way win beetle. Aumian lama pite. Then her aumian poyan drolly young jijin she day. Bien biarin. No long da lebe she day. Then her aumian jingle ya you boyan at drolly bay. Bien biarin. Sana she day. Sit do ye. They out pite. And a bait they chin at the dama, a low long legion today. I mean, it's the dear mirror name of San Seba. Ho day, my paya do a yemme doll on it, the charry, the hapaya the king, bait they chin chow me today. A galutin hapienta muri doll on muri, your name needed, so you know, then bait they chingo, low and needy. You need an anointing of God. You are not okay to stay in this state. Dilumio chin him at the subby neighbor yandra, a simmer be boop today. ဘာလို့လဲဆိုတော့ဖခင်ကကျမတို့ကိုဘိတ်သိမ်ခြင်းလို့ဖြစ်တယ်အာမင်အဲ့တော့အဲ့ဒီဘိတ်သိမ်ခြင်းတွေကိုလမ်းလာရအောင်ပြင်ပြရတဲ့နှလုံးသားကိုပေးပါကိုရောဒီနေ့တေဂျဘူကိုသူတို့ဟာဘိတ်သိမ်ခြင်းပေါ်ဆက်တဲ့အခါမှာလိုအပ်တယ်လို့ပဲဒီနေ့ကျမတို့လည်းလိုအပ်တာဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့ဘိတ်သိမ်ရှိတဲ့သူတွေကယက်တက်နေတဲ့သူတွေမဟုတ်ဘူးစိတ်အားကြီးတဲ့သူတွေ
Tatia low at an nanda garo bale so yin, tomorrow, chiji me so yin, and get nasatoma, nyare, muido, jan, nyangazi. Ero, tatia low at an nanda garo, muido, jan, pide. Or jan, surado, alum tide, dime. Ye miare niama, pauta, pide. Ye miare niama, paupido, puolum you niabo, no, ye miare niama, tuha, paute, and you pide. Ero, muide, jan ha. I am two sunny, two ya, two ye, a ping a beanie a gunny bureau, a sea wood tow ya the lay, so ye, two ye, a ping ye, tape pia lidima, a pool lady, she, no, and any niama, the double muscle and alum niare, and a pool lady a papilla lay, so ye, see dead ye lare kama, two ye, a yimetico, so you ye, see net ye lare a kama. Tu got the peepin in your kind lade, not the peepin a ban pillade, your kind lade. Any a karma, the side you loaded to the atide, or D jam beha, a sea, tow you lo yabby. A yard the animal hobu no. A sea ain't a pee needed, any a pooly ane beetle. Do ye a seagull, yam beetle, tow you up, shit. Jamagaro, bottom again, boy yare do my hob babu, the pen by me and jangle, jamatima diva. ตะเมดาถ้าจมนึกก็บ่ตอเรกะนี่พี่รอซีเนี่ยปะตะพี่รอจมลีลาได้อาคามาอะยังสิทธิ์ဝင်ซาลูဖြစ်တယ်ဖယားသခင်ကလေတစ်ပင်နေကိုဒီလိုပုံစံနဲ့ဖြန့်စင်းပြီးတော့ဒီလိုပုံစံနဲ့ဖြစ်နေတဲ့အရာတွေကိုတွေ့တန့်ရှင်းတဲ့စီဖြစ်ပြန်လဲပြီးအသုံးပြုတဲ့အခါမှာထဲ့သွင်းအသုံးပြုတာဟာအများကြီးအနက်ဒိဗ္ဗေရှိတာဖြစ်တယ်ဒီကြံပင်ဟာသူ့ရဲ့အစီဟာ ညွတ်ကိုင်းလာတဲ့အခါမှပဲတံပိုးကြီးတဲ့အစီအဖြစ်အသုံးပြုလို့ရလာတာဖြစ်တယ်အဲ့တော့ဒီကြံပင်ရဲ့အနက်အဓိပ္ပာယ်ကတော့ဘာလဲဆိုရင်နှိမ့်ချခြင်းဖြစ်တယ်ညွတ်ကိုင်းလာတဲ့အခါမှပဲတံပိုးကြီးလာတယ်တိလားကျမတို့ဒါနှိမ့်ချခြင်းရှိလာမှပဲဗိသိက်ခြင်းရှိလာတာဖြစ်တယ်သင်ကမညွတ်ကိုင်းတက်မခြင်း
Payashima doom a town demichin. Paya the king will a show me pay demichin. Dambo she did Ludia Maho de Bupede. Every day, Nate Dima, Jamaro ha, Paya is she mama. Surrender Lopolo a day. A show me bulo a day. Goro, Genoa, Madana Mabu. Genoa Bawama, Goro, be tanina, Pibari. Then up your men. Geno Piao Melobu, all alone I need it. That's a Paya thing with Don Lumiabu today. Payatengu bete lo miyabu. Payatengu bete lo yare durega. Go go go. Nain cha piro. Jano jama bhaama matan nain bhaapu lo. Piyore duri bhe pshete. Dawe ha. Ayaka dein lo nain e chen. Shinbe yen te ya pshete a chen ma. Payatengu amyeran taimene tata shini kere. Bhaagu piya taara le. Tu ye nain cha jen pshete. Da chong le payatengu tu go. Chi miyau piro. Bhyen ni hama. Bete taara pshete. นี่พยาไปไต่ได้หลุผิดชินเนาะโกอากูโกบีลั้นช่าวหลุไม่อยากหรอกเน่งชาจินเนี่ยลั้นช่าวอย่ามั้ยพยากูโลอัปปาเรสุเรอัตตะตาเนี่ยอัตตะชินอยากมั้ยมะนะไตมา Jesus I need you Holy Spirit I need you เปียวบ่ยันด้วยโลอัดเดอเปียวไม่หมดปูเตียนะลงตาโกไอ้เนี่ยมา position อยู่ อ่ะมาผิดเดอาเมนเฮ้ดิเปียนจมารุเน่งชาจินฮะพยาเยชื่อมาโยพยาหลุเรเยชื่อมาโยปะตาบูหลุเร Yeshua di loka di the kulong, such a wala eat the kulong in the kim pipi me. Bay the chin cane akama, do palole. Dimye jingo la pido sinye daru. One meow siadre, jab yo boya do lake. Da bale, a sea can jim today. Name charging her. Payaye she mama, surrender luchin the kulene, piata jim, hopene. Payaye a lo rogu. Sea can jim apin, song jim apin piata boya do today. Ame. Yeshua da jam lo ma jam ma re du ri ko a na yo ga ngain si khe de na so swe re du ri ko lut myaw si khe de di mye ji ma la pi lo myaw myaw so du ri ye atat ta ko lut myaw chin ni pe khe da phit de amen a ri pyin yeshua ga tu ye de be de ta nga de ri ye chan tan lon ne chraw nyin nyan ni de chraw di ko be le si pe khe da phit de di ya ha a lo me ji ma re nain cha chin ko pya ta ni de jama ro ko le tu a pyo de tin no the ma a ji ke phit lo re du ga Lurie a sego kayame. Nain chayame. Repete gilare kama mana giduabo maho. Payakin tell you thing of bete lily. Tell you nain chaya lily pite. Joa bete yala bizu mana giduare, no? Go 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 a yang ho gitano abido. Hola. Ouchi lutuare. De lum a pipo jumaro in yame lu ade. Some pepa. Ma bete chin yaraha. Nain chalu pite. Jambeha. Makai machin, Nain chamu machine machin. Duha Paya a don bulu yale. See them a bowing quim me yam pide. Duha alumbe, what they two day. Nin yamaris or niyama. Shinta miro, jitwa yala pide. The cuddly male jamari at the dao pia kinga. What they lum you nin yan and niyari potate. Siamai Heidi Baker, American lumiote of pibari. ဒါပေမဲ့သူ့ကိုဖျားခင်ကအလွန်စင်းရဲတဲ့မိုဇမ်ဘိတ်ဆိုတဲ့နိုင်ငံမှာတွားပြီးတော့စင်းရဲသားတွေကိုအမှုတော်ဆောင်ခိုင်းတယ်အမိုက်ပုံထဲမှာလာပေါင်းများစွာနေခဲ့ရတယ်ဒါဟာဘာလဲသူ့အတွက်ဘိတ်သိချင်းရမယ်နေရာပဲဖြစ်တယ်တခါလေမှာကျမတို့အလွန်မခက်ခဲပါတယ်ကြမ်းတမ်းပါတယ်ဆိုတဲ့နေရာတွေမှာကျမတို့ကိုဖျားခင်ကနှိမ်ချစွာနဲ့အမှုဆောင်ခိုင်းတာဒီဘိတ်သိချင်းစီကျမတို့ရဲ့အသေ
see a cool a chain ma produce low need up today. Told low need up today. Piro now tat the mugaro. Tomorrow, Gigi Mesoye, Ange, Nasane, Lima, the Jabu, the Mu, Naya. I don't know to call the Jabu with Jamaru, Bianbiro, Nindoyar. Did the Jabugaro, Jamaru Kunarunga, Muido, the Jabune, Matubu Pete. Dugaro, Cassierlo, Adebe Yare, no Cursiaga, Ban Niama Tone, so ye, see pet. Yama, no see what tolo de Niama, a diga tome. A to the piano Ulanjao my sanya, Yogari, Gutare, Kamadolagang, surgery look de a kama, Ugo shambido, tire up, sede, eri akarima, diago, tauyar, no, a sea, damo, yinketongaro, a sea, and in a taudabo, a kukala maro, see what an in a taudabo, no, ero, di siga, luye, go canago, jam mazi boya, and drap. A twin bind, a two the pin, Lurim and Yare a bind, a boy and Diana Hobu,
อูเด้มาอะล่ะอูสรดาลูริเมเมียเอาบาผิดนี่เลยสอไม่ตีอ่ะแต่แม้ไอ้นี่ญาโกตันชินเยลุบไปเด้ซี้หลุมิวอสวนทัดเด้ซี้ผิดเด้อะไรซี้กาปุญญีย่ามาอะยังแม้อนัตอดิเบ้ชีดาผิดเด้ทีนี้จม้ารู้เลยเบ้เบ้ไต่ชินหาจม้ารู้เยอัตตะกูตันชินเยลุบไปดาผิดเด้จม้ารู้เยอัตตะหาปูพี่รอพะยาอโลชีเดอัตตะผิดล่ะปูยันตั่วตันชินปูยันโลอัดเด้ ဒီခါဒီမှာကျမတို့ကအပြစ်တွေကိုဖွက်ထားတယ်။ဖရာသခင်မသိလောက်ပါဘူး။အဲ့ဒါကတင့်ကိုဘိတ်တိတ်ချင်းနဲ့ဝေးစီတာဖြစ်တယ်။ဘိတ်တိတ်ချင်းဟာအမြဲတမ်းကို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 တန်ရှင်ရေလုတ်ပေးတယ်။အဲကြောင့်မို့ဆာလန်တရား33ကိုငွေ23နှစ်လုံးကိုတိမှတ်တော်မူပါ။စုံစမ်း၍စိတ်အထင်များကိုလည်းတိမှတ်တော်မူပါ။စိုးတော်လန်းတို့အကျွန်တို့ဒီလိုက်ဒီမလိုက်ဒီကိုကြည့်ရှု၍ထာဝရလန်းတို့ ตุ้ยซาวน้องหมู่บาซาเลนเซียดาวิยีทาได้อย่าเล่ผิดเด้กูรอเด้จนุ่ยเนี่ยနှလုံးကိုစစ်ပေးပါဘယ်နေ့ရောက်ကအဲ့လိုမျိုးဆူတောင်းကြည့်ချင်လဲဘယ်နေ့ရောက်ကအဲ့လိုမျိုးဆူတောင်းလဲကိုရောကျွန်တော်ကိုစစ်ပေးပါလို့ပြောရေးလားဟုတ်မှာဆိုတော့သူရွံကတ်မရှိရဲ့ခါเนาะဓမ္မမို့ရင်လဲ พาสปอร์ตไม่ใช่เหรอคะมาเลเซียก็เยอะตัวเปียวเยอะล่ะจนเราก็สิบปีบาปะทุมมาไม่เปียวเยอะเนาะจนเราก็สิบปีบาลูกตัวเปียวล่ะไม่รวยปุ๊ถ้าเลวได้สุดท้องจะตะคู่เราไม่ปุ๊อะทุกทีเป็นอเป็ดหลุดท้ายอเป็ดหลุดท้ายได้หลุดเลยอ่ะสิไม่คันเยอะปุ๊ผิดเด้ดังแม้ดาวิกก็เลยอลนเยยินเนี่ยสุดท้องจะกูตูตามมาผิดเด้เบิ่มมาอม่านี่ลุกขึ้นเลยตูเลยชื่อมาเว้ยหลุดท้าผิดเด้ด้วย ทำไมพยายามดูเย็นสอดตามเนี่ยกูรู้จักนกุสิบีบ้าตัวบัวบาลีตัวอาม่าเรียวตัวมาพงท้าบุอาม่าเรียวพยายามตุ้ยเลยอาคามาเลยตุ้ยเป๋ลุส่งเพียร์ท้าลับเชิดอ๋อจิมารุตโตโตมียามียาบ้าอะไรสิ่งนี้ตัวบัวทำไม่ใช่บุเชิดอาม่าเรียวพงท้าบุเบ้ซึนซาเลยอาม่าเล่าอย่างวิ่งขยันมาตีมาเล่าเจ้าเลยอาม่าอุจาร์เลยลุดดีเลยลุบีเลยวิ่งขโมย มาคันจิมแต่ไม่เป็นไปได้จริงอ่ะไอ้ลูกมีลูเรียแต่ตามาไอ้ลูกไม่ลูกผู้เพี้ยนได้ไปได้จริงอ่ะอาม่าลูกไปได้ขามาพอเปียไปตามมันไปอ่ะจูบยิ้มโบยอ่ะตัวสันนิษฐานลูเรียแต่ตามาไปไอ้ลูกลูกได้ที่ คาสิเอสก็ลูเรียอูแลนจังหัวเชื่อไปได้ลูกไปมันยังอะไรเนียมาตั้งชื่อลูกไปได้ลูกไปที่นี่จังหวะเรียนนั่งลงได้ยังสิทธิ์อัตเทนเลยที่มาเนาะ จมารูซาลันเซียสุดท้องเดือดเลยจมารูนั่งลงอดีตมาปะจมารูนั่งลงได้มาบาริเทมแมทเลยจมารูนั่งลงได้อะตัวเองขอจันอาจารย์นี่ซีเซโบยันรัวเลยอ่ะเป็นมาจีนอ่ะเต้ยหดดาบเองทำไมซีเทมาเปล่าดอมเจนเซทาเลยซีเทมาเปล่าดอมมานาลูรีพิทาเลยซีเทมาเปล่าดอมมาชีนาวทาเลยคาตีนี่เลยดีอาริโกซีเซชินเน่นั่งลงได้ชิบุลูเลย ไปได้แค่ไหนขวะฮะดีสีเด็กก็เทลุยอะไรอัตตาพี่พูดลุยอะไรอาเมย์ยี่เต้าตั้งเช่นตัวมาเนี่ยไปได้จริงยาวลายเรื่องข้ามาแต่อาเจ้าก็ยาวลามาไปได้จริงยาวลายเรื่องข้ามาแต่อาม่าไม่เคยโน้บุมายามาโก้ยาวลายเรื่องอัตตาพี่ลายเลยไหมจันทร์อะไรมาพี่อาเก่งอะไรลุยพี่เลย จินดัวยาตัดเองทูดูมางาตายวิตเอาไหมแต่ฮะเบ็ดได้เชิงกูตายวิแค่ยาลิลิพยาเย่ต้องสูมูเรียเลยเนี่ยลาลิลิพี่เด้พยาก็เต็งกูเบ็ดได้ลิลิพยาก็ทับปีรอเบ็ดได้เป้เชิงลิลิไปพี่เด้แต่จำมือเล่นสิมาทับปีรอต้องสูลิลิพี่เด้จินดัวยาตัดเองจินดูเสียหนึ่งอ่ะทายวิตเอาไหมจำมารู้ ไอ้มาเย็นจันทร์ดูดูไอ้นายเนี่ยเต่าเตยจิมารุต้องนำมาดูบ่าวไอ้นายโอเรมาจวดชีลาจ่าไอ้เมียงชีลาจ่าฮัลโหลมาพี่บุแต่แม่ยีโอเรมาอะไรมีอะไรลาจ่าเนาะอากงต้มเจ็ดดาบเจ็ดจิมารุเนียไปละมะก้าวเนี่ยยารีลงมาเนียมาไปบุเจ็ดเกลีรีเล็ดตีเทวีตัวโซยนำมาจิมารุมาต้องนำยีตัวโอ้ลงมาอากงต้มเจ็ดอากงตันเชนเจ็ดดา
Hey, Dilobe. Bait they chin tear at the ta halle, Dilobe pity. Then shampoo ya A yamme a ye chide. Bait they chinga. Then shin chingo. A me da. You sound la beat up today. Ame? Erojimaro di. Tawe. Then shin at the tago. Lu jimulu a day. Choluriga. Corojano. Bait they balo of pure. Bezakaro bait they chin. Lakaro mahodari lonely. Tini noun die ya bido. Payat can tangle pian lava. Eddie a pity go yun shabby da way lobe. You pinchiness and ashia. Ame? Now so the cougaro, jamaro, ange, nasa, lee mamiare. Tanluency haro, along lay tibai. Tanluin bingaro, the lupums and shire. No. Tanluin binga, jamaro is real doare a kama. It real am nine at the cool loma, a dig up out it a pin lule piolu yare. Three a digger side pure a pin lips a day. A yell little dumb boat hare. Is rim up down when being on coloshin, a soyasima bamidin yare. Not changing my bounty rabe, molo guacu, cola lumia. A soya quimpuche shima re, colo yard. A lovely dumb boat tara pite. Babulace of Danlin's yet three near rima, don't pure. Danlin's yet through sat out near my don't pure. Jamma ye to a don't pure kama. Look de a nari seedy a kama. The zone they are bait they a kama, less on be a kama, near dima, then when seagull through her, don't be rapturated. Jens are in my pen when zee look pure a car carima. Bago bombs on his way, that shun no winning no bombs on up today. Did it that shun no winning no payaha? Bait they chin ye. A tema, a ye cheese may pity. Amen. In it. When you know it made the higher praising at that time. When you know it at two lunch out chin at that time, that thing at that time, pay the chin with you sound like beat up today. It's true, Luriga. Pay out can you weak one? Pajong at the low can chow me alley. Pajong long up a waka, the lowly nudging the alley. When you know it to lamb a shout it at the jump today. When you know payane made the higher ha. Bait they chain it. A year and yet, babe, shed it. Salon goes in it and ate the same, Madelu Bure. A geno e jogo got gentle ghetto meowy. A genogo at the door seen it lay no mulemi. Payad can ha, Jamarugo. At the door seen it, lame beachin' it. At the door bait they seen it, lame beachin' it. At the door when you know ye print yachin' it. When you know ye. Lamp ya chin it. When you know ye pie bay chin it. Tomorrow twasi chin it. Dammy, tomorrow when you know ye made the hiyama pay chimu. Big it along, I made the hiya pay bibi lay. How big it a conference, the one I thought that bibi lay. Tammy, tomorrow a daily life ma. When you know ye tomorrow, I made the hiyama shibu. When you know payana tomorrow, a toala moon machibu today. Eddie yaka payat again alone, I will not chin it. Payat again yet, pay they chin with yet then see it up today. Bait they chinga. Nay, yes, and I'm a thick door. Bait they net thing or bait they put to a winning on a nay, yes, and I'm a make the higher pointy boy and don't look at it. Ame, a true lurie, bait they chinga, can't you do a be? Throw it, make the higher piano, pet stone do a look at it. Yeneha, didn't grace Nima. Here I think with Jamago. Bait they chin see Emma. Doala boy and do it. Pay they can lo yare quap your boy and drap. When you know tango be a lay boy and drap, pay corn it up today. Do ha ya cut thing yet? A savvy pity. When you know machine, Jamaru ha, the machine I moon pity. Jamari at the shinjin alo, the shoe touching, the windjin twitching along ha. When you at the jump pity, to when you know pia jump pity. Jamaru do go near my baby in it, to ala lo shani de yariga. When you know go say nazi up today. Do go the demon yab in it, do go my own me in it. Jamaru Lucia, she a yari go be lonely, jinga, Jamaru go bait they jazzy day. Jano Jama bait they jambolo jazz in the arale. Mahoda le malomi babu, a bill le malomi babu. Jimazon de malomi de epigaro palace way. When you know go melio tare at your bed today. When you know go them boy neare nea de dima, a chame a beer or boo so ye. Do they make the higher them boy up yet don't worry so ye. They a bait they live. Jala mapsede. Ero, Chani lamshi uni gumon maro. Dinga guha. Payag moshigo. Tero rema tomboya. Yiprohidi tomboya and drat.
ဖျားပြင်စင်ခိုင်းတဲ့နီလန်ဖြစ်တယ်အခြားနီလန်မရှိဒီ၅မျိုးကိုဖျားကအသုံးပြုခိုင်းတယ်ဒီ၅မျိုးလုံးပါရမယ်ဒီ၅မျိုးကိုပေါင်းပြီးတော့လုံထားတဲ့စီကိုအခြားနေရာမှာမသုံးရဒီရဟာငါရဲ့ဘိတ်သိမ့်ချင်းစီဖြစ်တယ်ထိုဘိတ်သိမ့်ချင်းစီအတွက်သင်ပြင်စင်မှာမူရန်လိုပဲစကအနန်းနဲ့အသက်တာနဲ့အလွန်မွေးကြိုင်တဲ့ယနေ့လူတွေကိုတတ်တာစီတဲ့အသက်တာဖြစ်ဖို့ရန်အတွက်ပြင်စင်မှာတစ်ချပိုးလိုပဲအလွန်မွေးကြိုင်တဲ့ယနေ့နဲ့ပြင်းပြတဲ့နှလုံးသားနဲ့တွားလာတဲ့သူဖြစ်ပါမွေးတော့ကြံလို့ပဲဖျားသခင်ရဲ့ရှေ့မောက်မှာနှိမ်ချပြီးလူတွေရှေ့မောက်မှာနှိမ်ချတဲ့သူဖြစ်ပါတဲ့ချပိုးလို့ပဲဖျားသခင်ရဲ့တန်ရှင်းပေးခြင်းဖျားရဲ့ရှေ့မောက်မှာအပြစ်ဝင်ချတောင်းမှန်ခြင်းနဲ့မကောင်းတဲ့အရာတွေကိုယွန်ရှာတဲ့တတ်တာဖြစ်ပါနောက်ဆုံးတန်လွင်စီလို့ပဲဝိညာဉ်တော်နဲ့အမြဲတမ်းမိတ္တဟာရခွေတဲ့တတ်တာရှိပါချရွေးချယ်စရာမရှိဘူးကျမတို့ဘိတ်သိက်ကိုတကယ်စာငတ်တယ်ဆိုရင်ဒီအရာတွေကျမတို့ရဲ့ဘဝတွေမှာခံလို့ရတဲ့ခွက်ဖြစ်ဖို့ရန်အတွက်လိုအပ်တယ်ကျမတဲ့ချိန်လုံးကဘာမှမဟုတ်ပါဘူးတာမန်လူတယောက်ပါဒါပေမဲ့ကျမအဲ့ဒီစီငါးမျိုးကျမဘဝတတ်တာတွေမှာနေရပေးလာတဲ့ခါကျမနှိမ်ချဖို့ဆုံးဖြတ်တယ်ကျမဝန်ခံဖို့ကျမဆုံးဖြတ်တယ်ကျမရဲ့အပြစ်တွေဖော်ပြတောင်းမှမှုကျမဆုံးဖြတ်တယ်အပြစ်ရဲ့လမ်းကိုမလိုက်တော့ဖို့ရန်အတွက်ကျမဆုံးဖြတ်တယ်ဝိညာဉ်တော်ဖရာကိုကျမဘဝမှာဦးစားပေးပြီးတော့အမြဲတမ်းလမ်းပြဖို့ရန်အတွက်ကျမဖိတ်ခေါ်တယ်ကျမနှိမ်ချဖို့ရန်ဆုံးဖြတ်တဲ့အခါမှာကျမဘိတ်သိက်ချင်းခံရတဲ့လူတစ်ယောက်ဖြစ်လာတယ် I am anointed ဒါကြောင့်မို့ကျမခုလုံနေတဲ့အရာတွေကျမလုံနိုင်တာဘိတ်သိက်ချင်းရှိလို့ဒါကျမဝမ်းမြောက်နိုင်တာဘိတ်သိက်ချင်းကကျမဝမ်းမြောက်ချင်းပေးတယ်ဘိတ်သိက်ချင်းကကျမသက်ဆွမ်းနိုင်စေတယ်ဘိတ်သိက်ချင်းကကျမကိုမွေးရနံဖြစ်စေတယ်လူတွေများစွာကိုလွန်မိုးနိုင်တဲ့အခွင့်ကိုပေးလာတယ်ဘိတ်သိက်ဘဝမှာလေဖခင်ဘိတ်သိက်ကိုတကယ်စာငတ်တယ်ဆိုရင်ဒီစီငါးမျိုးစလုံးနဲ့ပြည့်စုံတဲ့အသက်တာဖြစ်ပါလို့ကျမအယောက်ချင်းစီရဲ့အားပေးခြင်းတာဖြစ်တယ် God wants to anoint you todayဖခင်ဒီနေ့မှာတင်ကိုဗိတ်သိမ့်ခြင်းနဲ့ကျမနဲ့အတူပါဆုတောင်းရအောင်။ Oh hallelujah. Koraba shiria raba kerire. Era masiria ndala baria ndala barita. Shiria ndala baria ndala bari pa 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 pa. Holy Spirit, I love you Holy Spirit. I love you Holy Spirit. ကိုရောကိုကျွန်တို့နေရာပေးပါတယ်ဝိညာဉ်တော်။ဝိညာဉ်တော်ဖခင်လာပါ။ကိုရောဗိတ်သိမ့်တော်မူပါ။ကျွန်တို့အယောက်ချင်းစီတိုင်းကိုဗိတ်သိမ့်တော်မူပါ။ကိုယ်ရောရဲ့စီနဲ့မူရန်စီနဲ့ဘိတ်သိက်ပါမူရန်စီကဲ့သို့အတ္တတာကျွန်တို့ကိုဖြစ်စေပါမူရန်စီနေရာယူလို့ရတဲ့ခွက်ဖြစ်စေပါကိုရောနှိမ်ချတဲ့အတ္တစာငတ်တဲ့အတ္တကိုရောလိုရှိတယ်လို့ပြုပြင်တဲ့အခါမှာတွားတတ်သောသူတွေဖြစ်စေပါကျွန်တို့ကိုခိုင်မာစေတဲ့အချိန်ဖြစ်ဖြစ်ပြိုပြောင်းစေတဲ့အချိန်ဖြစ်ဖြစ်ကိုယ်တော်ကျွန်တို့ကိုကောင်းဖို့အတွက်အလုံးမမွေးရနဲ့သင်းနဲ့အသက်တာဖြစ်ဖို့ရန်တပြင်းစင်နေရဆိုတော့ကိုသိစေပါကျွန်တို့တို့ကောင်းပါတဲ့သူတွေမဖြစ်ချင်ပါကျွန်တို့တို့ကိုလမ်းကိုပဲကိုလိုက်တဲ့သူတွေမဖြစ်ချင်ပါကျွန်တို့တို့ဇာတိတွေကိုကိုတော်ဖယ်ရှားပေးပါကျွန်တို့တို့ဇာတိအသွေးခေါ်ရင်နောက်ကိုပဲလိုက်တာမဟုတ်ပဲကိုတော်အလိုရှိတဲ့အသက်တာမှာတွာလာတော့သူကျွန်ုပ်ကိုဖြစ်စေတော်မူပါပါရှာခရယံပတဘရဘရှုထရဘကိုယ်တော်အလုံးမွေးကြိုင်တဲ့ယနေ့ဖြောင့်မတ်ခြင်းကိုတန်ဖိုးထားပြီးတော့ပြင်းပြတဲ့နှလုံးသားနဲ့တွားလာတဲ့သူတွေဖြစ်စေပါ။မွေးတော့တကြဘူးကဲ့သို့ပဝင်းခြင်းမှာရှိတဲ့အရာခတ်သိမ်းကိုပြောင်းလဲပြတဲ့ပုံကိုယ်တွေဖြစ်လာစေပါ။ပြင်းပြတဲ့စိတ်နဲ့ပြည့်စုံတဲ့သူတွေဖြစ်စေပါ။ပဝင်းခြင်းကိုပြင်းပြစွာနဲ့အမှုဆောင်တဲ့သူတွေဖြစ်စေပါ။မြန်မာနိုင်ငံတို့စိတ်အားကြီးတဲ့သူတွေဖြစ်စေပါ။ကမ္ဘာနိုင်ငံအသီးသီးတို့စိတ်အားကြီးတဲ့သူတွေဖြစ်စေပါ။စိတ်တကြနေတဲ့သူတွေမဖြစ်ပါစေနဲ့။အိုးဖျားသခင်အားငယ်နေတဲ့သူတွေမဖြစ်ပါစေနဲ့။ပြင်းပြတဲ့ပုံကိုယ်တွေဖြစ်စေတော်မူပါ။ရာမရှာခလာဘရေထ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 ေ။ဗရိယံပပပပပရှာရာတို့ကဲ့သို့ကိုရောနှိမ်ချတော်သူ။
nain cha do tu le chano do ko phit se ba ko ro tamir ro atat ta ma na ji de tu ma phit chin ba ni a dai ma ko ro ko lo ba de lo won khan ma de we need you god ko ro ko tamir ro lo ba de ni dai ma ko ro ko lo ba de chano ro pye song ni de chin ni de ma le ko ro ko lo ba de chano ro ma pye song chin ni de ma le lo ni da ko ro be phit ba de ko ro la ba ko ro ni a yu ba lo a mye de pyo tat de pauk ko le phit se ba pha Shakala mare papa papa. Riambaskere, Topi Kurjunu at Twin Yu Sitjo Biba. Kurutamiria Terem Amatanshine Yari, what Hare Yario Pesha Biba. Kokama Mana Haniam Yaro Babu. Jururia Terem at the Chico's Tani Pio Chatesi Biba. Did it Jishun and Nikomarati of Chenzi Daiham? Dashim Puya at Dua Amira San Lady Pokori Pisiba. Kurutrum Mia and Niama Billy Kurutashim Biba Mita Winning of Pia Kurumazaro. La Maria Papa Papa. Toby Guru, you need the Miro Tatama, Sangadado, Kurune, Mapiete, Alun La Pare made the Hayave Chibai. Alun La Pare to made the Hayavo to know Mapiasis Chibai. Kurutamino need Dima made the Hayap credit to the Pisiba. Need Ima Kore La Pare Tano Jaziba. Kore Pimpiajin, Yari Tori, who Yashi Pokori Pisiro Muba. Need Dima winning of Payay. At the top, Anoint them, Lord, so that they will never be the same, O Father. They don't want to let the Damatruha at the Shinai Poya, Dramaza Romuba. Kuro with the mirror low up by you. Kuro ye pay the chin when you never know the sang up by you. Kuro ye pay the chin at the mirror go on in Zibari. Kuro ye pay the chin at the mirror a quaint anapsis Zibari. Kuro ye pay the chin at the mirror go pees on Zibari. Kuro, the mirror kuro, we pay the go sang at Java. It is sang up his suit down it at me to yaw chins ye ever. Santa Pamita, the Gangi Bailey suit down in a kama. Ye should be a naman at me suit down my pa. Amen. Hallelujah. Hallelujah. Amen. Nikumaro, Pia Pete de Atatarima, Celepido Shalama, Pia Pete Jen Kanzado, Dumia, Yachinzi and Pipazi.